အားလုံးမင်္ဂလာပါ PSC Auto Service ကကြိုဆိုပါရစေ။ဒီနေ့ကျွန်တော်မိတ်ဆက်ပေးမယ့်ကားလေးကတော့နောက်မှရပ်ထားတဲ့ Toyota Porti 2011 model ဖြစ်ပါတယ်Toyota body ဖြစ်ပါတယ်ပကိုးလိုင်စင် 3N number နဲ့ဖြစ်ပါတယ်ဗျာ Toyota body ကတော့ 1.3 engine power နဲ့ညာဘက်မှာတကားတစ်ပေါက်ဘယ်ဘက်မှာ slide တကားတစ်ပေါက်နဲ့ကားလေးဖြစ်ပါတယ်ဗျာအတွင်းကန်းတော်တော်ကျယ်ပြီးတော့ခေါင်းမြင့်မြင့်နဲ့စီးရမှာဖြစ်ပါတယ်ကားတစ်စီးလုံး original စီးသားတွေအများကြီးနေပါအယောင်လေးကတော့စိမ့်နှုတ်ယောင်လေးဖြစ်ပါတယ်ဗျာ။မော်ဒယ်စိမ့်စိမ့်နှုတ်ယောင်လေးဖြစ်ပါတယ်။ဘယ်ဘက်ချမ်းကတော့ slide တကားနဲ့ဖြစ်ပါတယ်။လော့ချမယ်ဆိုရင်တော့သူစမက်ကီးနဲ့လော့ချရပါတယ်။ဒါကတော့သူ့ရဲ့ remote ပါ။အဲကျွန်တော်တို့မှာစမက်ကီး remote တစ်ခုနဲ့တော်တန်ပါ remote တစ်ခုနှစ်ခုပါပါတယ်။နှစ်ခုလုံးမှာဆိုလို့ရှိရင်တော့ lock button and lock button နဲ့ဒီဘယ်ဘက်တကားဖွင့်တဲ့ button လေးပါပါတယ်။အော်ဒီတော့အနေနဲ့တုံပြူလို့ရပါတယ်ဗျာ။တကားဖွင့်မယ်ဆိုရင်ကျွန်တော်တို့ဒီ remote ကနေဖွင့်လို့ရပါတယ်။ဟုတ်ကဲ့ remote နဲ့တကားဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဝင်ထွက်အတွက်ကိုအကျေကြီးရပါပါ။ခုံနှစ်တန်းနဲ့ဖြစ်ပါတယ်။ဒီဘက်ကပက်စင်ဂျာခုံမှာပဲကပတ်ကျိုးဒီပါတွေကိုထည့်သွင်းတိပေးရတယ်အလယ်မှာတော့တိုင်ပြောက်ဖြစ်ပါတယ်ဗျာအတွင်းကန်းခုံရဲ့အယောင်လေးတွေကလည်းအပြင်ယောင်နဲ့အညီစိမ့်နှုတ်ယောင်လေးတွေနဲ့လှုပ်ထားတာကိုတွေ့ရပါတယ်အယောင်ကခရီးမ်ကာလာမဟုတ်ပဲနဲ့စိမ့်နှုတ်ယောင်လေးပါသူရဲ့ညာဘက်ခြမ်းလေးကျွန်တော်ရိုက်ပြပါမယ်ပါဝါဝင်းဒိုးဖြစ်ပါတယ်တကားက2ပေါက်ပဲဖြစ်တဲ့အတွက်ကြောင့်ခလုတ်နှစ်ခုပဲတွေ့ရပါမယ်စင်ထရယ်လော့ပါမယ်ကျွန်တော်တို့မန်တင်မန်ချတွေကိုလော့လုပ်ထားတဲ့ခလုတ်ပါပါမယ်ဒီဘက်မှာတော့ကျွန်တော်တို့မန်ကျိုးမန်ခေါင်မန်ချိန်မီးချိန်ခလုတ်တွေပါမယ်ဒါကတော့ slide တကားကို lock လုပ်ထားတာမျိုးပေါ့နော်အဲလက်နဲ့ပဲဒီတိုင်းဆွဲဖွင့်တာမော်တာနဲ့မဖွင့်ဘူးပေါ့နော်အဲလိုဖွင့်ပိတ်လုပ်တဲ့ခလုတ်တွေပါပါမယ်ဒီမှာတော့ original TV လေးပါဒါကတော့ back camera မြင်ကွေးလေးတွေအသုံးပြုလို့ရပါတယ်ဒါတော့ air con control လုပ်တဲ့နေရာလေးတွေပါဆက်နှိုးပြီးတော့ကျွန်တော်ဆန့်ပြပေးပါမယ်ကားလေးကတော့ကီလိုတသိန်းခွဲဝန်းကျင်ရှိပါပြီဗျာ။ drain ပြင်တော်တော်လေးတန်တန်ပြန်ပြန်နဲ့ဟိုကြံနေပါသေးတယ်။အဲကျွန်တော်တို့ပါဝါတော့ပေါ့နော်။ဒီဘယ်ဘက်ကတကားကို driver နေရာနေဖွင့်ပိတ်လုပ်မယ်ဆိုရင်တော့ဒီခလုတ်ကလေးပါ။ဒီဟာကိုကျွန်တော်ဖိထားမယ်ဆိုလို့ရှိရင်တကားပိတ်ပါပါမယ်။ကဲပြန်ဖွင့်ပေးမယ်ဆိုရင်လည်း driver နေရာနေပဲကျွန်တော်တို့ပြန်ဖွင့်ပေးပါမယ်ဟုတ်ကဲ့အဲ့ဒါကိုပဲနောက်ခန်းအစင်းမဲ့သူကိုယ်တိုင်လည်းတကားဖွင့်လို့ရပါတယ်ဗျဒီတကားပုံမှာခလုတ်ကလေးပါပါတယ်ဒီခလုတ်နှိပ်လို့ရှိရင်လည်းသဘောတရားအတူတူပါပဲဗျဒီခလုတ်ကနေလည်းဖွင့်ပြီးတော့နောက်ကလူတွေကိုယ်တိုင်တကားဖွင့်လို့ရပါတယ်ဖွင့်ဖို့နေရာနှစ်ခုထားပြီးထားတဲ့သဘောပါထဲစီကကပ်ဖိုဒါလေးတွေလည်းပါပါတယ်ဒါလေးတွေကိုကျွန်တော်တို့တင်ထားလို့လည်းရပါတယ်ဒါမျိုးထဲစီကလေးပါမယ်အောက်ကကော်စောလေးတွေအားစားအယောင်လူလေးတွေနဲ့တန့်ရှင်းနေတာပါကျွန်တော်လေးတန့်ပါတယ်ဒက်ရှ်ဘုတ်ထဲမှာထဲစီကအန်ကွယ်လေးတစ်ခုပါမယ်
သူ့ရဲ့ gear စနစ်ကတော့ဒီလိုမျိုးဟန်း gear ပါ gear ထိုးမယ်ဆိုလို့ရှင်ဒါမျိုးထိုးရအောင်ဗက်ကင်မရာမြင်ကွေပါနောက်ပတ်ထမ်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ driver ခုံရဲ့အနောက်မှာချိတ်ဆရာလေးပါမယ်ဒီဘက်ချမ်းမှာဆိုရင်တော့ကို့အိမ်ကအေကန်းထဲမှာလိုမျိုးဇပွဲတစ်လုံးပေါ်မှာပစ္စည်းတွေတင်ထားသလိုမျိုးထည့်ဆရာလေးတွေပါပါတယ်ဒီမှာကျွန်တော်တို့အေးအေးဘူးလေးတွေထည့်လို့ရမယ်ဒီဘက်မှာလည်းဆာမက်ဆာတန်းလေးတွေထည့်ထားတာတွေပါလို့ပေါ့နော်ဒါမျိုးပုံစံလေးရပါတယ်ဒါကတော့ညာဘက်ချမ်းမှာဘယ်ဘက်ချမ်းမှာဆိုရင်လည်းကျွန်တော်တို့လက်တင်လေးပါပါတယ်နောက်ကထိုင်စည်းတဲ့သူကကျွန်တော်တို့လက်ကလေးတင်ပြီးတော့စည်းတာမျိုးပေါ့နော်အဲ့ဒါမျိုးလက်တင်လေးပါမယ်ဒီဘက်မှာထည့်စရာခွက်ကလေးလေးပါပါတယ်ဗျနောက်တစ်ခုကဟိုဒီကားကြီးကိုပေါ့နော် driver နဲ့ကိုယ်နဲ့ပဲစီးမယ်ဆိုလို့ရှိရင်ဒီနောက်ခုံလုံးဝချိုးချထားပြီးတော့ကြည်ကြည်ဝုံးဝုံးပေါ့နော်ရှေ့မြင်ခွင့်ကအစား view ကြည်ကြည်ဝုံးဝုံးခေါင်းမြင့်မြင့်နဲ့အဲစီးမဲ့ feeling မျိုးဆိုရင်လည်းဒါစီးလို့ရပါတယ်ခုံလေးကျွန်တော်ခောက်ပြပေးပါမယ်ဒါတော့ရှေ့ခုံလုံးဝခောက်ချထားတဲ့ပုံစံပါရှိခုံလုံးဝခောက်ထားမယ်ဆိုရင်ကျွန်တော်တို့ဒီပုံမှာကျွန်တော်တို့ခွက်ကလေးတွေတင်ဖို့အတွက်မူပုံစံဒီဇိုင်းလုပ်ပေးထားရှိတယ်ကျွန်တော်အေးဘူးတွေပါတင်ထားမယ်အခြေဆက်လက်ဆန့်စီးခြင်းလို့ဆိုလို့ရှိရင်လည်းဒီကနေထိုင်ပြီးတော့ကျွန်တော်ဒီပုံမှာခြေဆက်လက်ဆန့်စီးလို့ရပါတယ်အခြေကြီးပါပဲဒီမှာအတွင်းထဲမှာလည်းခေါင်းတော်တော်မြင့်ပါတယ်ဗျကားသေးလေးထဲမှာဆိုပေမဲ့နောက်ခန်းမှာထိုင်ပြီးတော့တယောက်တည်းစိန်ကြကြစီးမယ်ဆိုရင် Alpha ထဲမှာစီးနေရတယ်လို့ကြည်ကြည်ဝန်း feeling မျိုးရပါတယ်မင်းရအကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခရီးတွေပါသွားတဲ့အခါမှာကျွန်တော် site scene ကြည့်မယ်ဆိုလို့ရှင်မျက်ကွယ်ဘာမှမရှိဘဲနဲ့ view ကြည့်လို့အရန်ကောင်းတဲ့ design မျိုးလုပ်ပေးထားပါတယ်ခုကျွန်တော်ဒီက power door clock လေးကိုဖွင့်ပြီးတော့တကားဖွင့်ပြပါမယ်ဟုတ်ကဲ့ခုံတကူတကရှေ့တိုးစရာမလိုဘဲနဲ့ကျွန်တော်တို့အောက်ကိုဆင်းသွားလို့ရပါတယ်ခုဒါဆိုလို့ရှိရင်ကျွန်တော်ခုံခောက်ထားပြီးသားနေထားနေရှေ့မတိုးဘဲနဲ့ဆင်းလာလို့ရပါတယ်ဒါကတော့သူ့ရဲ့အင်ဂျင်ကန်ဖြစ်ပါတယ်ကားတိုက်ခိုက်ရှင်အင်စီးကားကောင်းကားတန်တစီဖြစ်ပါတယ်ဗျာလက်မှန်မိကြောက်ပါပါတယ်ဒီဘက်ကတော့စမက်ကီးပါစမက်ကီးနဲ့လောချလို့ရတယ်လောဖွင့်လို့ရပါတယ်ကားတော့တစ်စီးလုံးလက်တင်စီးအစင်သစ်အနေထားပါပဲခင်ဗျာဘာတစ်ခုမှပြုပြင်စရာမလိုပါဘူးစီးဘော်ဒီကြော်လည်းတော်တော်ကောင်းပါတယ်နောက်မှာဆိုရင်ဘက်ကင်မရာ original ပါမယ်နောက်ခန်းထဲမှာပစ္စည်းထည့်မယ်ဆိုလို့လည်းအခြား hatchback ကားများ need to အခြေဝန်ရှိပါတယ်အားသာချက်ကတော့ခေါင်းမြင့်ပါတယ် luggage အကြီးကြီးကိုထောင်ပြီးထည့်တာတော့ဘာလို့တော်တော်အဆင်ပြေတာပေါ့နော်ဒီခုံလေးကိုခောက်ပြီးထားမယ်ဆိုရင်ထားလို့ရပါတယ်โอเคကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ် Toyota Body 2011 model ကားလေးကိုစိတ်ဝင်စားလို့ဝယ်ယူအားပေးခြင်းနဲ့ဆိုရင်တော့ PSC Auto Service ကဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ဝယ်ယူအားပေးနိုင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်